သူတို့ဂျုံအောင်လောက်ထားတဲ့လိန်ထားတဲ့ပုံကိုပဲသူတို့ကဟုတ်တယ်အကျုံလွယ်တယ်တရားတရားတသက်နဲ့ဖြစ်နေတာပညာမပါဒီမှာလည်းပဲအဲ့ဒါအလိုက်ခံရတယ်ဒီအဲ့ဒါနဲ့အဲ့အထေကတားတာပေါ့ဒီမှာဒီထေကလုတားမြန်တော့သွားပြီးတော့သူကထပ်ပြီးတော့ကွန့်လိုက်တယ်နော်ဟောသေးတယ်မမှန်နဲ့အဲ့ရသေးရဒီအထေကြီးငါပိုးယုံကြည်တော့လောက်လိုက်မှာတော်တယ်စိတ်မချဘူးငါတော့လိုက်နိုင်ဒုက္ခသူကလမ်းမရမျက်ဆောင်လေးတစ်ခုကိုစပင်ထဲမှာထိုးလိုက်ထိုးပြီးတော့ပြန်လာတယ်နော်အာစမရဘာကိစ္စပြန်လာတာလို့အထေကြီးတော့ဝမ်းလာတာသူ့တန်းလို့ရှိတော့လားဟုတ်ပါဘူးတဲ့သက်အင်ကခေါင်အင်ခေါင်မိုးကမိုးထားတယ်မြက်မြက်ချောက်လေးတပင်ငါစပင်ကြမြက်ပါလာလို့ငါအရိဏာရဏအကုသိုလ်ကံဖြစ်နေမလားဆိုတန်မရအဖြစ်လို့ပြန်လာပေးတာပါတမလေးကြီးယူစရာကောင်းလိုက်တာဒီမြက်ချောက်လေးတပင်နဲ့တကူတကပြန်လာဖို့နေတယ်မလိုပါဘူးရှင်သက်ရဲ့အထင်းကြီးလိန်တို့လိန်မှမသိရှင်ရတော့အဲ့ဒါဟုတ်လားเออตะโคตะยงแกหมอดอเนาะตะโคกูเมคโคมะนี่มาได้กว่าเลยนะอยู่ดาอยู่บ้าบาเลยว่าได้แล้วเพียบดิเออตะโคอ่ะเต็มบาระบาระป้ายเลยเปียเดี๋ยวเราอ่ะมัดดาบอกมาตะแกโจ่ผ่องเลยตะแกจิ่นต้องไล่นะตะแกเนี่ยปกปู่เลยอ่ะบ้ามาทําบันมะละกูตะแกนี่ตอกตะแกเนี่ยนะเนาะเอ๊ะเล่นเนี่ยปกปู่ก็တော့ห่าโหลดเลยหรอล่ะปี้เปลี่ยนโหมดแล้วไปโหลดเลยปี้เปลี่ยนเอาตัวเราปี้ๆโหလိန်တက်တယ်နော်ဒါဉာဏ်မရှိတဲ့လူတွေပညာဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေအယုံလွယ်တဲ့လူတွေကိုလိန်တယ်ဒါကလည်းမဟုတ်တော်တော်အလုပ်ဖြစ်တယ်ဗျလူတစ်ထောင်လေ999ယောက်ကအလိန်ခံရတယ်နော်လိန်လို့ရနေတာဆိုတော့ဟုတ်လားအလုပ်တော့ဖြစ်သားဟာသူတို့ဟာဗျာနော်တန်တရားရမကောင်းဘူးပေါ့နော်ပစ္စုပန်ဘဝတာအလုပ်ဖြစ်တယ်လို့ပြောရမှာအောင်မြင်တဲ့ဘဝလိန်တယ်အဲ့ဒါမှကံဆိုးစင်တော့အဲ့ဒီဘဝကိုဘုရားအလောင်းပညာရှိပုံတွေတယောက်အဲ့ဒီမှာဇာအဲ့ဒါလည်းမြင်တော့တယ်။ဘာလဲဒီလိုပြည်ရမလဲ။ဒီလိုဒီလိုသိကျင်ပြရာကောင်းတာပဲဘာညာလဲပြောနေ။တွေးဒီချက်ပြည့်ရပြောလို့ဆိုအမှုအရာနဲ့ခဏလေးတွေ့လိုက်တာနော်။ခုတထေးစီတို့အများကြီးကိုဝင်နေတာပေါ့ဗျ။ခဏလေးပဲတွေ့လိုက်တော့လည်းပဲအရာရာကိုမြင်ုံနဲ့မယုံဘူးကြားရုံနဲ့မယုံဘူး။ကိုကိုတိုင်းချက်တဲ့မတဲ့မာအိမ်မာစင်စာစင်စင်စူးစမ်းတတ်တယ်။ဉာဏ်ရှိတဲ့ပညာရှိပုဂ္ဂိုလ်ခရီးလောင်းဆိုတာသူကစဉ်းစားလိုက်တယ်။တွေ့ကြည့်တယ်ဒါအမှန်တကယ်ရောဟုတ်လို့လားဖြစ်ကောဖြစ်နိုင်တယ်လားတွေ့ကြည့်ရမလားတွေ့ကြည့်ပြီးတော့ဒီရတဲ့စင်မှာပစ္စည်းဥစ္စာတစ်ခုအပ်ထားသလားမိလိုက်တယ်ကောင်ဘယ်တော့အပ်ထားတယ်ကောင်ရွှေစင်လက်ခါအရာအချိန်တစ်သိန်းအပ်ထားတယ်မရှိတော့သေးကြတယ်အဲ့ဒါကြားလာပါပြန်လိုက်မရှိတော့သေးကြဖရားလောင်းကဒိဗာဆက်ကိုအပင်ရင်တကူရတယ်လိုက်ကွာရတယ်ပါလေမှားရင်မှားရင်ဟုတ်ရင်မဟုတ်ရင်စူးစမ်းစဉ်းကျင်တတ်တဲ့တွေးခေါ်စဉ်းစားတတ်တဲ့ပညာရှိတာနော်ဒီတစ်ထေးစီလိုမျိုးယုံကြည်မှုတတ်တတ်အသာတယ်မဟုတ်ဘူးပရာဒါရှိပြီးပညာမရှိတဲ့ပုဂ္ဂိုလ်တွေကအလိန်ခံရတတ်တယ်ဟုတ်လားပြောသာသနာတော်မှာအဲ့လိုလူလိန်တွေကသာသနာပြုသာသနာပြုဆိုပြီးတော့လုပ်စင်ရရှောက်လို့လားအဲ့ဒါခတ်တာပဲနော်ဒါကလည်းကြွယ်ချောင်းပဲတိလားဗရာတရားသာရှိခါသူတို့ဘာလို့တော့အမှန်ထင်သွားရောနော်တချို့ဒါရမတွေသူပြောလို့မပြောမရဘူးအာဒီဘုန်းကြီးခြေကနေနေပြီးဗေဒနေဟောတာဒါဘုန်းကြီးတော့မဟုတ်ဘူးဘာညာတို့ရောကပြောတယ်လက်မခံဘူးတော့ဒီကတော့ဒါပြောတာဘုရင်ပြောတော့ဘာတို့တော့သူတို့အမြင်အရပြောရတော့ပြောတာလက်မခံတဲ့အမြင်ပြောရတော့ပုံမှာအကုသိုလ်တွေဖြစ်နေမှာဆိုတော့ဟာသူတို့အဲ့ပုံကိုတိတ်ပြီးကြည်ညိုနေကြတဲ့အဲ့ပုံကိုနော်သူတို့တော့ပြောတော့အတော်တရားရောပြန်တော့ဟာဒီပြောရတာဒီဘာပြောတယ်ဇနအိပ်ပုံကြီးကတိတ်နမိတ်ဟာအဲဘာပါအခါပေးတိတ်ကောင်းတယ်ဘေးရင်ဟောတဲ့တိတ်မှန်ဒေဝစကုအဖင်ရရတယ်ဒါအနာဂတန်တအဖင်ရနေမြန်ရတယ်ဘေးရင်ဟောတိတ်မှန်နေရအဲ့လိုဉာဏ်တော်ရှင်အဲ့လိုဉာဏ်ရှိတဲ့ဘုရားရှင်တောင်းပါပဲလူလူကောင်းအောင်ဆိုအောင်ဖန်တီးပေးနိုင်တယ်ဖန်ဆင်းပေးနိုင်တယ်လားသူတို့မှန်တယ်ပြည့်တယ်ပဲထားလောက်ပေးနိုင်တယ်တကယ်တော့အောင်မင်းနိုင်လူတွေကိုဇုံအောင်ပါလို့တို့ဒီခုံးကြီးတွေဘာလို့လဲကြာလိမ့်နေတာကုလားတို့ကလည်းအနေနဲ့လူတွေကိုလက်လာပါလိမ့်ပြီးတော့ရှာနေတဲ့သဘောပေါ့နော်သိရပါဘောငွေငွေချင်းချင်းမြင်တဲ့ brand တွေရောတို့တော့ဒီလိုကပြုံးမိနားထောင်နေပါအဲအဲတို့ရောတို့ကထင်မှဟလာ
不是人家都我家的好看的都哎妈的我都是想到了我来看嘛妈的这个要来家我们回来妈骗你们来看你来你妈那边陪他老板二六哥了没有目的黑啊没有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 最近啊，前一段你看的呀，我操，把那那样嘛，偏偏湖南那边的，对不对？不要那么多，才彪呢，我呢，彪呢，怎么样的？哎，咋的呢？那那样嘛，可能别人把扒的不够不着，人家压的了，压了，我怎么样的？哪里的？哎，啊，张家大姐没跟我们聊过，对不对？喏。